ကြက်ွယ်လူနီးပါးဖြစ်နေတဲ့ဗမာမျိုးနွယ်စုဝင်ကတူးလူမျိုးများပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဗမာ page ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့အတွက်စတဲ့တင်ဆက်ပြီးသွားကြတာကတော့မြန်မာလူမျိုးတို့နဲ့ရိုးရာယဉ်ကျေးမှုအများဆုံးဆက်နွယ်တူညီမှုရှိနေတဲ့ကြက်ွယ်လူနီးပါးဖြစ်နေတဲ့ဗမာမျိုးနွယ်စုဝင်ကိုမျိုးတွေကတခုအပါအဝင်ဖြစ်တဲ့ကတူးလူမျိုးများအကြောင်းပဲဖြစ်ပါတယ်ကနန်းနဲ့ကတူးဆိုတာတကယ်တော့မျိုးနွယ်တူတွေပဲဖြစ်ကြပါရင်ကတူးစကလုံးတချို့ကကချင်စကလုံးတွေနဲ့တူညီနေတာကိုလည်းတွေ့ရတတ်ပြီးကချင်လူမျိုးတွေနဲ့ပါဆက်စပ်မှုရှိကောင်းရှိနိုင်ပါတယ်ကချင်လူမျိုးတွေလိုဗမာမျိုးနွယ်စုရဲ့ဝေးခွာနေတဲ့အဆက်အနွယ်လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်တချို့ကတကောင်ခေပြူလူမျိုးတွေကနေစဉ်သက်လာကြတယ်လို့ယူဆကြပြီးဒီအချက်ကိုတသက်ပြနိုင်ဖို့အတွက်လည်းသုတေသနပြုလျက်ရှိကြပါတယ်ကတူးလူမျိုးတွေကဝင်းသူကောလင်ထီတိုင်းကတာအင်းတော်ဗမောက်ပင်လေဘူးအင်းတော်ကြီးအိုင်ဝင်းကျင်တို့မှာရှမ်းနေလူမျိုးတွေနဲ့ရှင်တွဲနေထိုင်ခဲ့ကြပါတယ်အများစုမှာဗုဒ္ဓဘာသာဝင်များဖြစ်ကြပြီးအနေအထိုင်အလွန်ရိုးသားအေးချမ်းလာပါတယ်ရေရခင်အချိန်တုန်းကတော့အသက်မဝန်းကျင်နေတဲ့တချို့ကစင်ဖန်းပြီးအသက်မွေးကြပါတယ်ကတူးလူမျိုးဆိုပြီးသတ်မှတ်ဖို့ဘာသာစကားတစ်ခုသာမြန်မာဘာသာစကားနဲ့ကွဲပြားပြီးစာပေရင်ကျေးမှုအဝတ်အစားအစားအသောက်ပွဲလန်းသဘင်တို့မှာဗမာလူမျိုးတွေနဲ့အတူတူပဲဖြစ်ပြီးအခုအခါမှာတော့ကတူးလူမျိုးတွေကပျောက်ွယ်လူနေပါရှိနေပြီပဲဖြစ်ပါတယ်ကတူးလူမျိုးတွေကရှေးကြလာတဲ့တက်လူမျိုးစုတဲမှာပါဝင်ပြီးတော့အဲ့ဒီလူမျိုးစုဝင်လူမျိုးငယ်၅မျိုးအနက်လူဦးရေအများဆုံးရှိတဲ့လူမျိုးစုပဲဖြစ်ပါတယ်1932ခုနှစ်တကောင်စီရင်အရာကတူးလူမျိုးလူဦးရေ 36,000 ခန့်ရှိပြီးတော့ကတူးဘာသာစကားကိုပြောဆိုသူတွေဦးရေမှာကတော့ 2,000 များသာရှိပါတယ်တဲ့ကတူးတို့ကမိမိတို့ကိုယ်ကိုအသက်ဆိုပြီးတော့မိမိတို့ဘာသာစကားအရာအဆက်ဆိုတဲ့တညာလို့တက်ခေါ်ကြတာဖြစ်ပါတယ်ပကံခေကျောက်စာတို့မှာလည်းထိုသူတို့ကိုကန်တူလို့ရေးသားဖော်ပြထားပြီးတော့တရုံမှတ်တမ်းတွေမှာတော့ချိုင်တူလို့ရေးသားထားတာကိုတွေ့ရပါတယ်ပကံကျောက်စာတွေအရအရိခေကကတူတို့ကတကောင်းမျိုးပဝင်းကျင်ဖြစ်တဲ့သင်းတွဲပြည်နဲ့မုံမြင့်ဝဲအထက်ပိုင်းတပရင်းဒေသတွေမှာပြန့်နှံ့နေထိုင်ခဲ့ကြကြောင်းသိရပါတယ်73ရာစုနှစ်အဦးပိုင်းပကံခေတွင်းကမြန်မာနိုင်ငံအလဲပိုင်းမှာမြို့ပြပြည်ရွာတည်ထောင်ခဲ့ပြီးဖြစ်တဲ့မြန်မာတို့ကမြောက်ဘက်ကိုပြန့်နှံ့ရွှေ့ပြောင်းနေထိုင်ကြချိန်မှာကတူးတို့ရဲ့ဒေသကိုပါသိမ်းသွင်းနိုင်ခဲ့ကြပါတယ်။အဲဒီအချိန်ကနေစပြီးကတူးတို့နဲ့ဗမာလူမျိုးတွေရဲ့ဆက်နွယ်မှုကပုံမများပြားလာခဲ့ကြပါတယ်။မြန်မာနိုင်ငံအထက်ပိုင်းကိုဗြိတိရှားတို့တိုက်ခိုက်သိမ်းယူပြီးတဲ့နောက်ကတူးတို့ကဝင်းသူဒေသမှမြောက်ဖက်သို့တဖြည်းဖြည်းရွှေ့ပြောင်းနေထိုင်လာခဲ့ကြပါသည်အခုအခါမှာတော့သူတို့ကိုကတာခရိုင်အတွင်းရှိအေယာဝတီမြစ်အနောက်ဖက်ကန်ဒေသတို့မှအများဆုံးတွေ့ရပါသည်မြောက်ဖက်ဗမော်ခရိုင်မြစ်ကြီးနားခရိုင်နဲ့အနောက်မြောက်ဖက်အထက်ချင်းတွင်းခရိုင်တို့မှလည်းပြန့်နှံ့နေထိုင်လျက်ရှိကြပါသည်မြန်မာနိုင်ငံစကိုင်းတိုင်းဒေသကြီးပင်လယ်ဘူးမြို့နယ်ပမောင်းမြို့နယ်အင်းတော်မြို့နယ်တို့မှာကတူးလူမျိုးအများဆုံးနေထိုင်ကြပြီးဝင်းသူမြို့နယ်ကတာမြို့နယ်နဲ့ကချင်ပြည်နယ်အင်းတော်ကြီးဒေသတို့မှာလည်းနေထိုင်ကြပါသေးတယ်မဲဆောင်မြဝန်းဒေသမှာအများဆုံးနေထိုင်ကြပါတယ်။မိခင်ဘာသာစကားကိုကျွမ်းကျင်စွာပြောနိုင်သူ 9,000 ခန့်ရှိပြီးတော့မိခင်ဘာသာစကားမပြောနိုင်သူ 3,000 ဝန်းကျင်ခန့်ရှိပါတယ်တဲ့။မြန်မာနိုင်ငံသားစီစီရေးကပြားတွေတဲ့ကတူးလူမျိုးအမည်စရင်ထိတ်ခန့်ထားရသူ 3,000 ကျော်ရှိပြီးဗမာအမည်စရင်ပေါင်နေသူ 3,000 ဝန်းကျင်ခန့်ရှိရလို့သိရပါတယ်။လက်ရှိစုစုပေါင်းလူဦးရေမှာတနိုင်ငံလုံးအတိုင်းအတာအရကတူးလူမျိုး 2,000 ခန့်ရှိပါတယ်။ကိုယ်ခွေယုံကြည်မှုအနေနဲ့ကတော့အများစုဟာထေရဝါဒဗုဒ္ဓဘာသာဝင်တွေပဲဖြစ်ကြပါတယ်။တခြားဘာသာတွေကိုကိုးကွယ်မှုမရှိသလောက်နှဲပါလာပါတယ်။အသက်မိုးဝမ်းကြောင်းအနေနဲ့ကတော့အများစုဟာတောင်သူတွေဖြစ်ကြပြီးရွှေလုပ်ငန်းကိုလုပ်ကိုင်ဆောင်ရွက်သူအနည်းငယ်လည်းရှိပါတယ်။ဥယျာဉ်ခြံလုပ်ငန်း၊မွေးမြူရေး၊အိုးလုပ်ငန်း၊နပန်းထောင်းရှက်လုပ်ငန်း၊ဖျာရက်လုပ်ငန်းစတဲ့အသက်မိုးဝမ်းကြောင်းလုပ်ငန်းတွေကိုလည်းလုပ်ကိုင်ကြပါသေးတယ်။တခြားမျိုးတွေမှာတော့ပျောက်ကွယ်နေပြီဖြစ်တဲ့ရိုးရာရက်ကန်းလုပ်ငန်းတွေကိုပင်လယ်ဘူးမျိုးနယ်မှာသာလုပ်ကိုင်ကြတာကိုတွေ့ရပါတယ်။ကတူးလူမျိုးတွေတဲ့ခေတ်ပညာတတ်လူငယ်ဆိုတာတော်တော်လေးနှေးပါလွန်ပါတယ်။အဓိကကတော့အစိုးရပညာရေးစနစ်ကြောင့်ပဲဖြစ်ပါတယ်။ခေတ်ပညာရေးထက်ဗ
ဘာသာရေးစာပေကိုလေ့လာကြတာကပိုများလှပါတယ်။လမ်းမဆက်သွေးအနေနဲ့ကတော့ကားလမ်းထဲသာအဓိကသွားလာနိုင်ပါတယ်။မိုးရင်းကာလမှာဆိုရင်တော့ရေချောင်းဆက်သွေးအနေငယ်ရှိပါတယ်။ဆက်သွေးခက်ခဲတဲ့နေရာဒေသတစ်ခုလည်းဖြစ်လို့နေပါတယ်။မြမရိုးရာဝက်စားစီရင်မှုအတိုင်းဝက်ဆင်ကြပါတယ်။အခုအခါကတူးလူမျိုးရိုးရာဝက်စုံကိုတက်မတ်ဝက်ဆင်တော့မှာပဲဖြစ်ပါတယ်။နှတောင်းကြီးပန်လေးရှိတဲ့ကတူးတွေလည်းရှိပြီးထို့သူတို့ကိုရှေးကငနာကြီးလို့ခေါ်ကြပါတယ်။ရခိုင်ကကတူးလူမျိုးတို့မှာစာပေမရှိခဲ့ပါဘူးအခုအခါမှာတော့ဒေတာရင်းစာပေပညာရှင်ဦးထွေးမောင်ကျော်ဘာသာဗေဒပညာရှင်ရဲ့ကြိုးပမ်းမှုကြောင့်စာပေတွေပေါ်ပေါက်လာပြီပဲဖြစ်ပါတယ်ဂရီယွန်စာရေးနည်းစနစ်ဖြစ်တဲ့ကဘာလက်ခံထားတဲ့နောက်ဆုံးပေါ်တရအလုံး90နဲ့ရေးတဲ့စာရေးနည်းစနစ်တစ်ခုလည်းဖြစ်ပါတယ်တင်ရလွယ်ကူပြီးတော့အတူဆုံးလက်ရေးနဲ့ရေးနိုင်ပါတယ်ကဘာပေါ်မှာရှိတဲ့မြည်သည့်ဘာသာစကားကိုမဆိုရေးသားနိုင်မှာဖြစ်ပြီးတော့တိုင်းရင်းသားစုံကြီးအစည်းအဝေးမှာလည်းဆုံးဖြတ်အတည်ပြုပြီးဖြစ်ပါတယ်မြန်မာလူမျိုးရှမ်းလူမျိုးတို့နေထိုင်ကြတာကြောင့်အဲ့ဒီလူမျိုးတွေရဲ့ယဉ်ကျေးမှုတစ်လိထုံးစံတစ်ချို့ကိုလည်းရရှိထားကြပါတယ်ကတူးတို့ပြောဆိုကြတဲ့ဘာသာစကားတွေတည်းမြန်မာစကားအများစုတောင်ပါဝင်နေတာကိုတွေ့ရပါတယ်ဈေးအသုံးနှုန်းရှည်တွက်မှုအသုံးနှုန်းတစ်ချို့မှာတော့ရှမ်းဘာသာစကားကိုအများဆုံးသုံးစွဲကြပါတယ်ဒါပေမဲ့လည်းသူတို့ရဲ့မူရင်းဘာသာစကားမှာမြန်မာစကားရှမ်းစကားတို့နဲ့မတူပြန်ပါဘူးရှေးရခင်ကလေးကကတူးလူမျိုးတွေကမြန်မာမင်းကြီးရဲ့လက်အောက်ခံအဖြစ်အမှုထမ်းခဲ့ကြပါတယ်တီဘောမင်းပါတော်မူချိန်အထိကတူးတရင်ဆိုပြီးအတိအကျတတိတသန့်ရှိခဲ့ပူပါတယ်လွတ်လပ်ရေးဆွေးနွေးချိန်ဗိုလ်ချုပ်အောင်ဆန်းကကဒူးတိုင်းရင်းသားတွေကိုညှိနှိုင်းခြင်းမရှိဘဲကဒူးနယ်မြေတွေကိုကချင်ပြည်နယ်အတွင်းကိုထည့်သွင်းသတ်မှတ်ပေးလိုက်ပါတယ်။အင်္ဂလိပ်လက်ထက်မှစကကဒူးတိုင်းရင်းသားတွေရဲ့စီယုံရေးဖြိုကွဲခဲ့ပြီးနိုင်ငံရေးနယ်ပယ်မှာစိတ်ဝင်စားမှုအားနည်းလာကြပါတယ်။အခုတင်ဆက်ပေးလိုက်တာကတော့ခြေတော်မြန်မာနိုင်ငံမှာပြောက်ွယ်လူနေပါဖြစ်နေတဲ့ကတူးလူမျိုးတွေအကြောင်းပဲဖြစ်ပါတယ်။အဆုံးထိတရှိပေးတဲ့အတွက်လည်းပရိသတ်တယောက်ချင်းစီတိုင်းကိုအထူးပဲကျေးဇူးတင်ရှိပါတယ်။နောက်ရက်ဒီမှာလည်းခြေတော်ရဲ့ Burma Page ကနေပြီးတော့အခုလိုမျိုးစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုအများနဲ့ရှာဖွေပြီးတော့တင်ဆက်ပေးသွားပါအောင်မယ်။ဒါကြောင့်မို့ Like and Follow လေးနဲ့အားပေးသွားဖို့တောင်းဆိုလိုက်ပါတယ်ရှင်။မင်္ဂလာရှိတဲ့နေ့ရက်လေးကိုပိုင်ဆိုင်သွားနိုင်ကြပါစေရှင်။